ရဲ့ဖိုးရံရည်သွေးလို့ဆိုကြတဲ့အခါမှာတန်မိုးရှိစွာဂုံလွန်ခဲ့တဲ့ချိန်တွေမဆုံးနိုင်တဲ့ရွေးချယ်ခြင်းတွေနဲ့တယောက်မှုတွေအလဲပြောင်းနေတဲ့ကြုံလာတိုင်းခိုင်မာတဲ့ခံယူချက်တွေခံနာတဲ့ချစ်ချစ်မေတ္တာတွေကိုညှဝေခြင်းဟာလေဘဝရဲ့နှစ်သာရတွေပါပဲဘဝဆိုတာနောက်လဲကြည့်ဖို့ထက်အနာဂတ်စီမနာတန်းရှေ့ဆက်သွားနေခြင်းပေါ့တမတ်ချက်တွေနဲ့ပိတ်လောင်နေပဲကိုယုံကြည်ချက်အတိုင်းလှပစွာတည်ဆောက်နေမယ်။အိမ်မက်တွေတိုင်းကိုမလွတ်တန်းစုပ်ကင်ထားပြီးအကျိပဲပြေဝရတဲ့နေ့ရက်တွေကိုဖန်တီးနေမှာပေါ့။ဒါပေမဲ့ဘဝအတွက်အရေးကြီးဆုံးအနှစ်သာရကတော့တိမ်နဲ့နာခက်ဆုံးရာပစ္စုပန်မှာထောက်ပါစွာရှိနေခြင်းပါပဲ။ယုံကြည်မှုပြည့်နေအကျိပဲပြေဝလှပသောနေ့ရက်တိုင်းတွင်ဘာနာ Quality for life.